nhiều rồi đi phe là chán nữa mà cha mà xem hả mà xem mà cha cứ cứ chỉ cho nó mẹ rồi chứ là đồ mẹ rồi chứ là thế ông thế là tôi trở thành đó nên bọn hả hôm bi hôm bi ấy cô ấy bình là thế cô ấy bình là đồ rồi chứ là đồ mẹ rồi chứ là thế ông rồi chứ là đồ mẹ rồi chứ là thế ông câu trai Nào đâu, quá nào đâu, nào đâu. Câu trai quá. Đã phải ra lệ. Rồi quý vị nghe được tao nói ကဲဗခိုင်ကအခုရှိတဲ့ social နဲ့တာလီဇော်ပါဗခိုင်သသတီဗီကလည်းမြို့တရားနဲ့တဖန်ကိုဆလိုက်ပါပဲအရင်ကျွန်တော်နဲ့အတူတူဗီဒီယိုရှိတဲ့ဖုန်းတော့ကြည့်ရပါဟောလို့ okay ဆာဆာဆာလိုက်ပါမယ်လို့ hey ဒါပဲစလေရောဂီဖဲဒီကနေ့တော့အိပ်ဖို့မလားいや、でびしや。だれとぎやぼ。ざにやまれしょ。ざがたざしゅれしょ。てげばらみよ。けにやざなまれてげばらみよ。まいで。ကောင်းတဲ့ညီရဲ့ငားရစလုံးအလေကိုရှိဘရမေဆုံးရှင်နောက်ထောင်မဝဲမနေ့ကိုရှိရီရီနီပေါ်တော့လေဝိဒရောတိုင်းနဘာမာအကိုရှိကောဇာနေရေဇောရှိအမငယ်ဘာကဲစိတ်လေးမကုန်ဒီကောင်စားတော့ဒီကလုံးဝအနိုင်လုံးဝအနိုင်ဆိုတာနိုင်နပ်ပစပ်အထအမိသိင်ချမအလောင်းတာလီဇောပါတာလီဇောပါတာလီဇောပါအတူရှိဝဲလို့ပုံတောင်ဒီမှာဇာမောအယံဘွားကအဖားဒီဘွားမှာဆုံးမခံနေရလားမက်ဆေ့ချာမှာအမျိုးဖြတ်တယ်လို့အပလော့ခံရရင်လာဆိုရင်မက်ဆေ့ချာမှာငါအမှန်ဘလော့ကလေးတော့လာစေးခံရဖို့ဒီကပရိုလိုက်မယ်ဝိုင်းတော့လာစေးခံရဖို့ဒီစပါဝိုင်းတော့ရခိုင်သမားတိနေစကေရှိလောက်ထန်ထန်ရရလောက်ရလို့ဆိုလို့ရှိခဲ့မော်ရိုဒီမှာပဲပြိကတဝါတကောင်စေးခဲ့ဖို့ရခိုင်သမားတိမလုံးပင်းနဲ့ငိုင်းလာလို့ဆိုလို့ရှိခဲ့ဦးရခိုင်သမားတိတခုလေးထုံးထားပါဗျာမရှိအလကစာရိုက်တယ်ညာရိုက်တယ်အတဲသူဘက်ဆိုတော့မယ်သူဘက်ဆိုတော့ထောက်ခံကျွန်တော်ထောက်ခံမော်ရိုဒီပရိုဂရက်စာပြန်အောင်လုံးကျွန်တော်မပါကျွန်တော်မပါ Who are you? ဘာတိကလေးမမဖောင်းမာရီယာတောင်းစီဘနာဖရီတီယောင်းနောက်ကြောဖရီတီယောင်းရတော့ဖရီဆန်နောက်ဆမ်းမန်ရှန်ခိုးလို့တန်းလို့မရိုဆက်ဆီမော်ဒယ်ရိုင်းနီဇာလီမော်ဆက်ဆီပုံရိုင်းနီဇာလီမော်ဟဲငါရိုမှာငါရိုအာတခါတလေအပြောင်းပြေအပလန်လို့တန်ငေးရှောင်းတင်းနေဟုတ်တယ်ဘယ်ဝဲဒီတခါတလေဝဲစာဆောင်းလားလူပြောင်းလဲလဲခွန်ဝဲစာအမျိုးတော်ကြီးဖျဲတာကြားနေလားမကြမကြမကြမဆက်မဆက်မကြကျဲနမဲရိုကြီးလာတော့မဲရိုကြီးလည်းအောင်ကျဲလာတော့တရန်တော့နည်းပေါ့ကဟောပြောပြအကိုဘယ်လည်းကျဲအကိုဘယ်လည်းတော့မဲရိုကြီးလာတော့မဲရိုကြီးလည်းအောင်လုံးရိုကြီးလာတော့မဲရိုကြီးလည်းအောင်လုံးဟုတ်ကြဲကွာတော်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 ဟုတ်ကြဲကွာဒီမကိထာနမူနာတစ်ခုပြလိုက်မယ်ဟောဆိုဘေဘီဘရိုင်းနမည်ရှိရဲ့ဘရန်ရှိရဲ့ရာမဆိုကနရာငါစီတော့ဆုံးနေခါစားရန်ကုန်ရောက်မှအဟောဆိုးချောင်းလို့ဆိုပြီးကေဟောကောင်ကြီးတောင်းတော့လို့လို့ဘာခေါထုံးလာတော့ဝေဆုပ်ကြည့်ပြီးနံဘူးလို့မရှိရဘူးဦးလည်းမကောင်းတဲ့ရှဲရှိတာကောင်းစားစီးပြီးပြရစားလကဦးအငါစေတံကလဲဟိုနိကလမ်းပြီးမှရှာလို့ဆိုပြီးကောင်းဝေခါဆိုဆိုလို့ပြန်ကောင်းစားတပြန်မော်လိုဒီဒီခေါကကလည်းစီးကြည့်ဝေလို့ပြရတဲ့ကိုအင်တရီရှိရှိအပရောင်မှာတခါရတဲ့ဆောင်းမရင်ကလမ်းရှောက်ပရာနေတဲ့ကိုမိမကောင်းလို့မထောင်လိကဟုတ်တယ်မိုက်တယ်ဝေလို့လှိတ်ချက်မှတောင်းတဲ့ကိုမိမပြန်မျိုးခဲနေလို့မထောင်လိကဟုတ်တယ်ကျွန်တော်ထောက်ခဲ့ကျွန်တော်ထောက်ခံရမှာကိုကျွန်တော်ထောက်ခံရအပ
ဘာသာကိုကြည့်ရဲဘာသာကိုကြည့်လို့မလားတတ်တယ်ပြပါအဖေတရားကလူလေးလာကြည့်တာ very smart လောင်ပါလားပြမလို့ဒီတော့ကြည့်တာဆင်းနေတယ်သူကသူလေးကြုံညာခါသိရဲ့မိုက်တယ်မမိုက်တယ်ကလေးကရမ်းချစ်တာကလေးကရမ်းချစ်တာ okay ငါတော့ရတော့ပါဗျာနောက်ဗီဒီယိုမှာနောက်တစ်မြင်တက်ကြပါဦးမြင်တရားတော့ကြည့်တော့ပါပဲဒါလေးစောပါ